ကုန်းနေတတဝါတွေတဲကတိုက်ခိုက်ရေးစွမ်းရည်အကောင်းဆုံးထိပ်သီး9မျိုးနံပါတ်5စိုက်ဘေးရီးယားကြားအလေးချိန်ကီလို300ကျော်ရှိတဲ့အကောင်ကြီးတစ်ကောင်ဟာလက်ဝါးနဲ့ရိုက်ချက်တစ်ခုတည်းတင်တတမ2တန်လောက်အထိအင်အားရှိပါတယ်ဒါဟာကမ္ဘာလက်ဝှေ့ချန်ပီယံမိုက်တိုင်ဆန်ရဲ့ထိုးချက်6ခုစာလောက်နဲ့ညီမျှပြီးမတ်တက်ရဲ့တိုက်ခိုက်နိုင်စွမ်းရှိတဲ့အတွက်ဒီစရင်ရဲ့နံပါတ်5မှာချိတ်ခဲ့တာပါနံပါတ်4ဝက်ဝင်ညူအရက်3မီတာလောက်အထိမြင့်ပြီးအလေးချိန်ကီလို800နီးပါးရှိတဲ့ဒီအသက်ရှိတင်ကားကြီးဟာတနာရီကီလိုမီတာ90နှုန်းနဲ့ပြေးနိုင်ပါတယ်တတမ9တန်ရှိတဲ့လက်ဝါးရိုက်ချက်နဲ့15စင်တီမီတာရှည်တဲ့လက်သေးတွေကြောင့်စိုက်ဘေးရီးယားကြားတွေတောင်သူ့ကိုတွေ့ရင်ရှောင်သွားရလိမ့်ရှိပါတယ်နံပါတ်3ရေမြင်းရေထဲမှာပဲနေတတ်ပြီးအပင်စားတတဝဖြစ်ပေမဲ့တစ်နှစ်ကိုလူသေးဆုံးမှုနှုန်းဟာချင်းသေးနဲ့မိချောင်းပေါင်းတာထက်တောင်ပိုများပါတယ်150ဒီဂရီအထိဟန်နိုင်တဲ့ပါဆက်နဲ့တမ3တန်ရှိတဲ့ကိုက်အားကြောင့်မိချောင်းတစ်ကောင်ကိုတောင်ခါးလေကနေပြတ်သွားအောင်ကိုက်ပစ်နိုင်ပါတယ်နံပါတ်2ကြက်လမ်းပေါ်ကစီတဲကားကြီးတွေကိုတောင်တိုက်ခိုက်ရဲတဲ့အစွမ်းရှိပါတယ်အရေကွန်ဟာ15စင်တီမီတာလောက်အထိထူထဲပြီးတန်ချက်ကလို့မာကျောလွန်းတာကြောင့်ချင်းသေးနဲ့ကြားရီတောင်အလွယ်တကူမဖောက်နိုင်ပါဘူးနံပါတ်1အာဖရိကဆင်းဒီကမ္ဘာပေါ်မှာတော့သူကအရှင်သခင်ပါပဲအရက်4မီတာအလေးချိန်8တန်အထိရှိတဲ့ဒီအကောင်ကြီးတွေဟာ6တန်လောက်ရှိတဲ့ကားလေးတွေကိုအစွဲနဲ့မတင်နိုင်သလိုမြေတူးဆက်ကြီးတွေကိုတော့အနိုင်တိုက်နိုင်ပါတယ်ဒါအပြင်သူတို့ဟာညံရည်အမြင့်ဆုံးတတဝါတွေထဲမှာလည်းတစ်ခုအပါဝင်ဖြစ်ပါတယ်